ယူကရိန်းစစ်ပွဲကြောင့်အကျပ်အသက်တွင်နေတော့လဲကမ္ဘာအကြီးဆုံးနျူကလ িয়ার ပိုင်ဆိုင်ထားကြတဲ့အင်အားကြီးနှစ်နိုင်ငံကဆက်လက်ဆွေးနွေးရမှာဖြစ်တာကြောင့်မော်စကိုမြို့ရှိအမေရိကန်တန်ရုံးကိုမပိတ်သင့်ကြောင်းရုရှားဆိုင်ရာအမေရိကန်တန်ဘက်ကခရမလင်အစိုးရအားဇွန်လ6ရက်နေ့တွင်ပြောကြားခဲ့တယ်လို့ရိုက်တာသတင်းအရသိရပါတယ်ယူကရိန်းကိုကျူးကျော်မှုအားရုရှားသမားရဲ့အချိုးအဝှေးတစ်ခုဖြစ်မိမိတတ်မှတ်လိုက်ပါကြောင်းအမေရိကန်ကြီးစိုးနေမှုကိုတွန်းလှန်ခြင်းလည်းဖြစ်ကြောင်းဆိုဗီယက်ပြည်ထောင်စုပြောလဲခဲ့တဲ့1991ခုနှစ်ကတည်းကရုရှားကိုအရှက်ရစေခဲ့ကြောင်းခရမလင်အစိုးရကြီးခဲ့ဖြစ်သူဗလာဒီမာပူတင်ကပြောကြားခဲ့ပါတယ်ရုရှားရဲ့တိုက်ခိုက်မှုသည်ထင်ရှားဆိုင်တဲ့အင်ပါယာပုံစံမြေယာသိမ်းပိုက်မှုဖြစ်၍ဆန့်ကျင်ကြောင်းလူထောင်နဲ့ခြေပြီးသေးဆုံးက10တန်းကျော်အိုးမဲအိမ်မဲပြန်ထွက်ပြေးခဲ့ရကြောင်းယူကရိန်းနဲ့သူ့ကိုကြောထောက်နောက်ခံပေးနေတဲ့အနောက်အစုနိုင်ငံများကတုံ့ပြန်ခဲ့ကြပါတယ်အဲ့ဒီနောက်ဝါရှင်တန်နဲ့မော်စကိုတို့ရဲ့တန်တမန်ဆက်ဆံရေးကိုလော်လော်နဲ့မဖြတ်တောက်တင်ကြောင်းအမေရိကန်တန်မှန်ဂျွန်ဂျစ်ဆူလီဗန်ကရုရှားနိုင်ငံမှာတက်စ်တင်ဌာနတို့ပြောကြားခဲ့ပြီးသူ့အနေနဲ့ခရမလင်နန်းတော်ကိုတိကျပြတ်သားတဲ့တဝန်ထမ်းတစ်ဆောင်ပေးပို့ရန်ကြိုးပမ်းခဲ့ပါတယ်။သူဒီဒေါ်နယ်ထရန့်လက်ထက်ကရုရှားဆိုင်ရာအမေရိကန်တန်မှန်ဖြစ်ခန့်အပ်ခံရသူဖြစ်ပါတယ်။အချင်းချင်းစကားပြောဆိုနိုင်တဲ့စွမ်းရည်ကိုထိန်းထားရမယ်လို့ဆူလီဗန်ကတက်စ်တင်ဌာနနဲ့အင်တာဗျူးတွင်ပြောကြားခဲ့ပါတယ်။ဆူလီဗန်ဤအနောက်တိုင်းစာအုပ်စင်များမှာလီယိုဒေါ့စထရိုင်းရဲ့စာပေလက်ရာများဖော်ရှားခြင်းနဲ့ပြတာချိုင်ကော့စကီရဲ့ဂီတကိုတီးခတ်ရန်တားမြစ်ချင်းတို့ပေါ်စန့်ကျင်ခဲ့ပါတယ်။အကြမ်းသေးများကြားမှာတရှိုးရှုပ်တော်ပုံများနဲ့စည်ရေးတိုက်ပွဲရှိခဲ့တော့လဲမော်စကိုနဲ့ဝါရှင်တန်တို့ကြားတန်တမန်ဆက်ဆံရေးတည်1933ခုနှစ်တွင်စတင်ထူထောင်စဉ်ကတည်းကယနေ့အချိန်ထိပြတ်တောက်ခဲ့ခြင်းမရှိပါဘူး။ထို့သောအနောက်ဟုတ်ဆုနှင့်ဆိုဗီယက်ခေတ်လွန်မဟာမိတ်ဖွဲ့မှုသည်လက်ရှိကာလမှာတခါရက်ပြီးဆုံးခဲ့ပြီဖြစ်ကြောင်းနဲ့အရှိတ်အဝါလှည့်ပြီးဖြစ်ကြောင်းရုရှားကပြောကြားလာခဲ့ပါတယ်။နှစ်နိုင်ငံတန်တမန်ဆက်ဆံရေးနဲ့ပတ်သက်ပြီးတေလာဆွေရဲ့ We are never ever getting back together တေးလွှားကိုပူတင်ထံသို့မိမိပေးရလို့ကြောင်းအမေရိကန်နိုင်ငံသားဝန်ကြီးအန်တိုနီဘလင်ကင်ကပြီးခဲ့တဲ့လကထုတ်ပြောခဲ့ပါတယ်။ဘလင်ကင်ရဲ့ပြောကြားမှုနဲ့ပတ်သက်ပြီးဆူလီဗန်ကိုမေးမြန်းခဲ့ရမှာကျွန်တော်တို့ကလုံးဝကင်းကွက်တော့မှမဟုတ်ဘူးလို့ပြန်လည်ဖြေကြားခဲ့ပါတယ်။ရုရှားနိုင်ငံသားဝန်ကြီးဌာနတွေမော်စကိုမြို့ရှိအမေရိကန်မီဒီယာများရဲ့ဗီဒီယိုအကြီးအကဲများနဲ့ဆွေးနွေးလို့ကြောင်းဇွန်လ6ရက်နေ့တွင်တောင်းဆိုခဲ့ပြီးအမေရိကန်ရဲ့ဖော်ပြမှုမရှိတဲ့လုပ်ရများရဲ့ဂရက်ရိုက်ခတ်မှုများရှိနေကြောင်းပြောကြားထားပါတယ်။